Hello. ဒီဘီယာဘီယာဟုတ်ပါဘူးဟုတ်ပါဘူးဟိုဘဲဟိုဘဲတမိုင်းနောက်ရှောက်ပါဦးလေပါကျွန်တော်တို့မှာဥဒပြလေဒီအေးဒီတော့ဒီဘူးမရောက်သေးဒီဘက်ချောင်းကိုကူးခဲ့ပြီဇော်ချောင်းကိုတော့ဖြတ်ခဲ့ပြီဒီလိုလေခကြောက်ကြောက်ရပြီမေးအဲ့လိုမလို့နဲ့မေးနော်နော်နော်ဥဒပြနော်ဒီကလုံးဝမနော် ကျန်ရတယ်ခင်ဗျာ။ဘာလို့လဲ။ဟိုအေး။အဲ့နာတော့ပေါက်ပြောင်းနေပေါက်ပါဘူး။ဒါပိတ်ခံ။